ညီမလေးတယောက်က Messenger မှာဖုန်းပြောတဲ့အခါမှာဆိုရင် video recording ဖန်နေလေးပြောပြပေးပါလားကိုလို့ပြောပြပေးလိုက်ပါတယ်နော်။ Okay ဟုတ်ပြီဒါဆိုမိတ်ဆွေတို့ပေါ့နော်ဒီပေါ်ကနေစားပေါ့နော်အင်တာနက်ပိတ်တဲ့နေရာဒီဘာတန်းလေးတစ်ချက်လောက်ဆွဲချလိုက်ပါဆွဲချပြီးပြီဆိုရင်ပေါ့နော်ကို recording ဖမ်းချင်တဲ့ပေါ့နော်ဒါလေးကိုပေါ့နော်ဒီ video လေးကိုကြာလေးဖိထားပါပေါ့နော်ဖိထားပြီးပြီဆိုရင်ဒီနေရာမှာမိတ်ဆွေတို့ပေါ့နော်ငါမိုက်ခရိုဖုန်းအဆောင်ဆိုတဲ့ဟာလေးပေါ့နော်ပိတ်နေတယ်ဆိုရင်အဲ့ဒါလေးဖွင့်ထားဖို့ရေးဖို့လိုတယ်ပေါ့နော်ဒါလေးဖွင့်ထားတယ်ဆိုရင်အဲ့ဒါကိုနဲ့ကိုယ့်ရဲ့ရည်စားနဲ့ကိုယ့်ကောင်မလေးနဲ့ပေါ့နော်ကိုယ့်တငယ်ချင်းနဲ့ဖုန်းပြောတဲ့အခါမှာဆိုရင်ကိုက recording ဖမ်းလို့ရမှာဖြစ်တယ်နောက်တစ်ခုပြောချင်တာကတော့ video call မပြောခင်ဖုန်းမပြောခင်ရင်ဆုံးကျွန်တော်တို့ပေါ့နော် recording ဖမ်းတဲ့ဟာကိုရင်ဆုံးစဖွင့်ထားဖို့လိုတယ်ပေါ့နော်စဖွင့်ထားပြီးပြီဆိုရင်ကိုကဘာလုပ်ရမလဲဆိုတော့ဖုန်းခေါ်ရမှာဖြစ်တယ်နော်အားလုံးပဲမင်္ဂလာပါဆင်ပြေကြပါစေ